ိုတောင်မရဲ့25နှစ်ပြည့်လည်းဖြစ်တယ်ပြီးတော့ International Women's Day လည်းဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဟိုဘယ်လိုမှမလဲဒီအမျိုးသမီးများနေ့အထိုင်းအမှတ်လည်းဖြစ်တယ်ပြီးတဲ့အခါကျတော့ဒီလိုမျိုးလှလှပပလေးလည်းဝင်လာတယ်ပြီးတော့ကိုယ့်ရဲ့ပြောချင်တာလေးလည်းစင်ပေါ်တက်ပြီးပြောခွင့်ရမယ်ဆိုတော့ဒီအခွင့်အရေးလေးကိုအမိရအသုံးချလိုက်တာပါဟုတ်ကဲ့ရှင်လူမျိုးတွေ့နေမှုကိုပုံမှန်နောက်တစ်ခုကဒီလိုမျိုးမိုက်ဆလာဝါတာဆိုတာတင်းတဲ့သူတွေအတွက်အဖို့ကောင်းမှာဘာဖြစ်တယ်လဲအခုတော့ mission and priority ရပါလိမ့်လေဆိုတာလေးကိုရင်းလိလာပေါ့ဟုတ်ကဲ့နော်ဟုတ်ကဲ့ address ကဒါမှအမ3နေချာ skin care လည်းဖြစ်တယ်အမလွန်ခဲ့6နှစ်လောက်ခင်းရလဲ3နေဒီနေ့မှာဒီပါဒါမှ6တာ25နှစ်ပြောင်းလဲဖြစ်တဲ့နေ့မှာအမကိုတက်ရောက်ခွင့်ရတဲ့အတွက်ပြီးလို့ရှိလို့ရှိရင် talk show မှာလည်းအမပါဝင်ခွင့်ရတဲ့အတွက်အမအရန်ပြောင်းရနေလေးပါပဲ ဒီလိုမျိုး25နှစ်တိုင်တိုင်းဒီလိုမျိုးရည်တည်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ထပ်ပြီးတော့ဟိုလေဟိုဘယ်လိုပြောမလဲနောက်ထပ်လဲနှစ်ပေါင်းများစွာဒီလူတွေရဲ့ယုံကြည်မှုနဲ့အသုံးပြုခံရတဲ့အောင်မြင်ကြကြတဲ့မြန်မာနိုင်ငံမှာလဲအောင်မြင်တဲ့ brand တစ်ခုဖြစ်ပါစေလို့ကဘာပေါ်မှာလဲအောင်မြင်တဲ့ brand ငါကဘာနဲ့ချီတဲ့ brand ကြီးလေကဘာပေါ်မှာလဲဆက်လက်ပြီးတော့အောင်မြင်ပါစေလို့ကျေးဇူးပေးပါတယ်ဟုတ်Bravo, congratulations ma. တကယ်နှစ်ပေါင်းများစွာထက် celebration တမ်းပြီးတော့ကဘာသူကဘာသားတွေကိုအကောင်းဆုံးအလှပတွေနဲ့အကောင်းဆုံးပေးဆွနိုင်ပါစေလို့ဆုတောင်းပါတယ်